ရိုးရရာကိုအောင်နိုင်ခဲ့တော်ပြီးဆင်ဖြူရှင်မင်းနဲ့အယူတရ၏ကြားဆောင်ခန်း1960ခု1960ခုနှစ်မှာအရှိတောင်အာရှရဲ့အကြီးကျယ်ဆုံးမြို့ပြကြီးတစ်ခုမီးဟုံဟုံတောက်လောင်ကျွမ်းခဲ့ပါတယ်။အဲ့ဒီမြို့အော်ကြီးကြာဆုံးသွားတာဟာခေတ်တစ်ခုကိုအဆုံးသတ်စေခဲ့တယ်လို့မြန်မာတို့ရဲ့အာဏာအထွတ်အထိပ်ရောက်ရှိခြင်းကိုလည်းအမှတ်အသားပြုခဲ့ပါတယ်။ဒါဟာအယူတရကိုအောင်နိုင်ခဲ့တဲ့မြန်မာပြည်စင်ဖူရှင်မင်းရဲ့အကြောင်းနဲ့အဲ့ဒီအောင်ပွဲဟာရရှိတာထက်ဘာကြောင့်ပေးဆက်မှုပိုများခဲ့တယ်လဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။စင်ဖူရှင်မင်းဟာစစ်ပွဲတွေနဲ့တိဆောက်ထားတဲ့မင်းဆက်တစ်ခုမှမွေးဖွားလာသူပါ။သူဟာ16ရာစုရဲ့အင်အားအကြီးဆုံးမြန်မာဧကရစိတ်ဘရင်နောင်ရဲ့မြေးတော်ဖြစ်ပြီးဘရင်နောင်ရဲ့အင်ပါယာဟာတစ်ချိန်ကအရှေ့တောင်အာရှတိုင်မီတစ်ခုလုံးအနီးအထိကျယ်ပြန့်ခဲ့ပါတယ်။ဘရင်နောင်ဟာ1569ခုနှစ်မှာအယူတရကိုသိမ်းပိုက်နိုင်ခဲ့ပြီးမြင်သူနဲ့ရွာဆန်ပြီးနောက်အဲ့ဒီအင်ပါယာကြီးပြိုလဲသွားခဲ့ပါတယ်။မျိုးစာပေါင်းများစွာတိုင်းမြန်မာမင်းတွေဟာဆုံးရှုံးသွားတဲ့အဲ့ဒီအရှိန်အဝါကိုပြန်လည်ရယူဖို့အိမ်မက်မှတ်ခဲ့ကြပါတယ်။1963ခုထဲမှာစင်ဖြူရှင်နန်းတက်လာတဲ့အခါသူဟာအားကောင်းတဲ့စစ်တပ်စစ်ရေးကိုအခြေခံထားတဲ့နိုင်ငံနဲ့တမိုင်းကပုံဖော်ပေးလိုက်တဲ့ရည်မှန်းချက်တွေကိုအမွေဆက်ခံခဲ့ပါတယ်။သူရဲ့ပန်းတိုင်ကရှင်းလင်းပါတယ်။ဘရင်နောင်ရဲ့မပြီးဆုံးသေးတဲ့အမွေအညွတ်ကိုအဆုံးသတ်ကိုပါတယ်။အဲ့ဒီအချိန်ကအယူတရနိုင်ငံဟာချမ်းသာကြွယ်ဝပြီးမြင်ပြည်တွင်းရဲ့အကွဲပြားတွေနဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်အားနည်းနေခဲ့ပါတယ်။တစ်ချိန်ကဒေတာတွင်းမှာအာဏာအရှိဆုံးဖြစ်ခဲ့ပြီးမြင်အခုအခါမှာတော့နေဘော်ဒီကိုကာကွယ်ဖို့တောင်ရုန်းကန်နေပါတယ်။စင်ဖြူရှင်ဟာဒါကိုအခွင့်အရေးလိုမြင်ခဲ့ပါတယ်။1965ခုနှစ်မှာစတင်ပြီးမြန်မာစစ်တပ်တွေဟာမြောက်ဘက်နဲ့အနောက်ဘက်ကနေစစ်ကြောင်းနှစ်ကြောင်းခွဲကရိုးရရာကိုအကြီးအကျယ်ကျူးကျော်ခဲ့ပါတယ်။မြန်မာစစ်တပ်တွေဟာမြန်ဆန်တဲ့အရှိန်စနစ်တကျပူးပေါင်းမှုတွေနဲ့ချီတက်ခဲ့ပြီးရီကားလမ်းကြောင်းတွေကိုဖျက်တောက်ကမြို့တွေကိုတမြို့ပြီးတမြို့အဆက်အသွယ်ပြတ်တောင်လုပ်ခဲ့ပါတယ်။1966ခုနှစ်မှာတော့အယူတရမြို့တော်ကြီးဝိုင်းရံခံလိုက်ပါပြီ။အယူတရကိုဝိုင်းရံထားတာဟာတစ်နှစ်ကျော်ကြာခဲ့ပါတယ်။မြန်မာစစ်တပ်တွေဟာမြို့တွေကိုအမြောက်တွေနဲ့တရက်ဆက်ပစ်ခတ်ခဲ့တယ်လို့ရီကားနဲ့စစ်ကူးတွေမဝင်နိုင်ဖို့ပြက်ဆိုပြီးငှက်မွတ်အောင်လုပ်ခဲ့ပါတယ်။ယောဂဗျာတွေပြန့်ကွာလာတာနဲ့ခုခန့်သူတွေဟာလည်းစိတ်ဓာတ်တွေပြက်ပြားလာပါတယ်။1968ခုနှစ်ဧပြီလ9ရက်နေ့မှာမြန်မာစစ်တပ်တွေဟာမြို့ရင်းကိုဖောက်ထွက်နိုင်ခဲ့ပါပြီ။အယူတရကျဆုံးသွားပါပြီ။မြို့တော်ကြီးဟာမီးရှို့ခန့်တိုက်ခိုက်လူရက်ခန့်ပျက်စီးသွားရပါတယ်။ဖျားเจ้าကန်တွေပြိုကန်းကုန်ကြပြီးနန်းပလော်တွေဟာလည်းပြာပုံအသည့်ဖြစ်သွားရပါတယ်။တော်ဝင်မိသားစုဟာဖမ်းဆီးခံခဲ့သလိုရာစုပေါင်း400ကျော်တိုင်းအုပ်ချုပ်ခဲ့တဲ့ရိုးရနိုင်ငံတော်ကြီးဟာလည်းတည်ရှိမှုရပ်ဆဲသွားခဲ့ပါတယ်။ဒါဟာထိုင်းသမိုင်းမှာအပြက်အစီးအများဆုံးဖြစ်ရတွေကတစ်ခုဖြစ်ခဲ့ပါတယ်။စင်ဖြူရှင်အတွက်တော့ဒါကစိတ်အေးမလီမြအပြည့်အဝအောင်မြင်မှုပါ။ဒါပေမဲ့အောင်မြင်မှုနဲ့အတူနောက်ဆက်တွဲအကျိုးဆက်တွေပါလာခဲ့ပါတယ်။တည်ငြိမ်တဲ့အုပ်ချုပ်ရေးစနစ်တစ်ခုကိုတီထောင်မဲ့စကြာမြန်မာစစ်တပ်ဟာသုံးပန်းတွေလက်မှုပညာရှင်တွေနဲ့စစ်ရရဟိပစ္စည်းတွေကိုယူဆောင်ပြီးမြန်မာပြည်ကိုပြန်လည်ဆုတ်ခွာသွားခဲ့ပါတယ်။အယူတရဟာအပြက်အစည်းတွေတမင်မှာကြံရက်နေခဲ့ပြီးသိမ့်ပိုက်ထားတဲ့နေငီတစ်ခုဖြစ်လာမဲ့စကြာအာနာလဟဖြင့်တစ်ခုဖြစ်သွားခဲ့ပါတယ်။လာဝိုင်းတွေမှာပဲအရာဦးကြီးဟောင်းတစ်ခုဖြစ်တဲ့တဆင်ဦးဆောင်တဲ့ရိုးရရာတော်လန်ရစ်တပ်တွေပြန်လည်ပေါ်ပေါက်လာပြီးကြံရှိနေတဲ့မြန်မာစစ်တခန်းတွေကိုတိုက်ထုတ်ကထွန်းပူရီမှာရိုးရရာနိုင်ငံတစ်ကိုထူထောင်ခဲ့ပါတယ်။ရိုးရရာပေါ်မြန်မာတို့ရဲ့ထိန်းချုပ်မှုဟာခဏပဲဖြစ်ခဲ့တယ်လို့မပြည့်စုံခဲ့ပါဘူး။အဲ့ဒီအချိန်မှာပဲစင်ဖြူရှင်ဟာတိထပ်ပိုကြီးမားတဲ့ချင်းချောက်မှုတစ်ခုနဲ့ရင်ဆိုင်ခဲ့ရပါတယ်။မြောက်ဘက်မှာတော့တရုတ်ပြည်ကမန်ချူချင်းမင်းဇက်က1965ကနေ1969ခုနှစ်အတွင်းမြန်မာနိုင်ငံထဲကိုအကြီးအကျယ်ကျူးကျော်မှုတွေဆက်တိုက်ပြုလုပ်လာပါတယ်။စင်ဖြူရှင်ဟာမြန်မာပြည်မကိုကာကွယ်ဖို့အတွက်ရိုးရရာကတပ်တွေကိုပြန်လည်ခေါ်ယူခဲ့ရပါတယ်။မြန်မာစစ်တပ်ဟာပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့ပြီးနောက်ဆုံးမှာချင်းတပ်တွေကိုတိုက်ထုတ်နိုင်ခဲ့ပြီးနဲ့ပေးဆက်မှုကတော့ကြီးလွန်လာပါတယ်။စက်တိုက်ဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်လူအင်အားကုန်စိမ့်ပြီးစီးပွားရေးအားနည်းလာကအင်ပါယာရဲ့နေမြေတွေကိုအုပ်ချုပ်နိုင်စွမ်းအပေါ်မှာလည်းဖိအားတွေဖြစ်လာပါတယ်။1980ပြည့်လွန်တဲ့အန်ဂျီမှာတော့စင်ဖြူရှင်ရဲ့အင်ပါယာဟာတောင့်ခံနိုင်စွမ်းထက်ကျော်လွန်ပြီးပြန့်ကားနေခဲ့ပါပြီ။စင်ဖြူရှင်ဟာ
သူ့ရဲ့အကြီးကျယ်ဆုံးအောင်မြင်မှုရရှိပြီးဆယ်စုနှစ်တောင်မပြည့်ခင်မှာ1966ခုနှစ်မှာနိုင်ရွာဆိုင်ခဲ့ပါတယ်။သူ့ရဲ့ empire ဟာချက်ချင်းပြိုလဲသွားမဟုတ်ပေမဲ့အရင်လိုအရှိန်အဝါကိုတော့ပယ်တော့မှပြန်မရတော့ပါဘူး။အယူတရားကိုဖျက်ဆီးခဲ့တာဟာမြန်မာတို့ကရေရှည်ဆိုးရွားမှုကိုမထစ်ပေါ်စေခဲ့ပါဘူး။အဲ့ဒီအစားဒါဟာယူရီးယားကိုရဲ့တော်လန်ရေးစိတ်ဓာတ်ကိုပုံမခိုင်မာစေခဲ့တယ်လို့ဒေတာရင်းနိုင်ငံရဲ့အခင်းချင်းကိုလည်းပြောင်းလဲစေခဲ့ပါတယ်။ပုံမအားကောင်းပြီးစုကြည်မှုရှိတဲ့နောက်တစ်ခေါက်ထပ်မရှုံးနေဆိုတဲ့တန်တရီချချတဲ့ယူရီးယားနိုင်ငံတက်တကူပေါ်ပေါက်လာတော့မှာပါ။စင်ဖျူရှင်ဟာသူ့အရှိန်မျိုးဆက်တွေမလုံနိုင်ခဲ့တာကိုလှုပ်ခဲ့နိုင်ပါတယ်။ဒါပေမဲ့သိမ့်ပိုင်နိုင်ယုံတာနဲ့ empire တစ်ခုကိုရေရှည်မထိန်းထားနိုင်ပါဘူး။စင်ဖျူရှင်ဟာတမိုင်းမှာရှေ့နောက်မညီတဲ့ပုံကူတစ်ယောက်ဖြစ်တည်ရှိနေပါတယ်။သူဟာမြမတမိုင်းမှာစစ်ရေးမလီမြက်အကြီးအကျယ်ဆုံးသောဘရင်တစ်ယောက်ဖြစ်ခဲ့ပါတယ်။သူဟာဘရင်နောင်ရဲ့မြို့လင်းချက်ကိုဖြည့်ဆည်းပေးခဲ့ပါတယ်။ထို့တော်လည်းသူ့ရဲ့အကြီးအကျယ်ဆုံးအောင်မြင်မှုဟာအဆုံးမရှိစစ်ပွဲတွေရဲ့ကန့်သတ်မှုကိုလည်းဖော်ပြနေပါတယ်။အယူတရားအကြဆုံးတာဟာမြမစစ်အင်အားအထွတ်အထိပ်ကိုအမတ်အသားပြုသလိုအကြောင်းချက်တွေစတင်ပေါ်ပေါက်လာတဲ့အချိန်နဲ့ဖြစ်ပါတယ်။သူဟာနိုင်ငံတစ်ခုကိုအောင်နိုင်ခဲ့ပါတယ်။ဒါပေမဲ့ပေးဆက်လိုက်ရတဲ့တန်ဖိုးကတော့အရှိတောင်အာရှကိုထာဝရပြောင်းလဲသွားစေပါတယ်။